လောက်ဟုဒီမိုကရက်တစ်အစည်းအရုံး EDU အနေနဲ့စစ်ကောင်စီကခေါ်ယူကျင်းပတဲ့ဒုတိယအကြိမ်ငြိမ်းချမ်းရေးဆွေးနွေးပွဲကိုတက်ရောက်မယ်ဆိုရင်လောက်ဟုတမျိုးတာလုံးကိုတစ်ဆာဖောက်ပြီးကိုကျိုးစည်းပွားအတွက်တွေးဆလာပဲဖြစ်တယ်လို့ဖက်ဒရယ်ကိုရှေ့ရှုတော့လောက်ဟုလူငယ်အဖွဲ့လောက်ဟု Youth for Federal Democracy ကပြောဆိုလိုက်ပါတယ်ဒီအကြောင်းကိုဇိုးဝေးကတင်ဆက်ပေးထားပါတယ်ကျာဆော်လမွန်အဖွဲ့ကမိခင်အဖွဲ့စီကချမှတ်ထားတဲ့မူပေါ်လစီတွေကိုအကြိမ်ကြိမ်ချုပ်ဖောက်ပြီး LDU ဥက္ကဋ္ဌတွေကိုမလေးစားတဲ့အပြင်လာဟုတမျိုးသားလုံးကိုတစ်ဆာဖောက်ပြီးကိုကျိုးစည်းဘွားအတွက်စစ်ကောင်စီနဲ့တွေ့ဆုံနေတာဖြစ်တယ်လို့လာဟု Youth for Federal Democracy အဖွဲ့ကဩဂုတ်လ22ရက်နေ့မှာထုတ်ပြန်ပြောဆိုလိုက်ပါတယ်ခုဒီမျိုးဦးတော်နိုင်ရေးတခြားမှာလူထုတွေဒီဟိုပေးဆက်လာရလာခဲ့တဲ့ဟာတွေအကုန်လုံးကဒီလူမျိုးပေါ့နော်ကျွန်တော်တို့လာဟုလူထုအနေနဲ့လာဟုလူမျိုးအနေနဲ့လည်းပါဝင်နေတဲ့အချိန်မှာဒီလိုမျိုးလာဟုတစ္ဆာဖောက်တယောက်ကြောင့်မလို့ကျွန်တော်တို့လာဟုတမျိုးသားလုံးလည်းအော်လာဟုလူမျိုးဆိုတာကဒီလိုမျိုးဟိုစစ်ကောင်စီနဲ့တွားတွေ့ပြီးတော့ဆက်ဆံတဲ့လူမျိုးအနေနဲ့ငြင်းခံရတယ်ဒါကြောင့်မလို့ဒီ LDU မဟုတ်ပဲနဲ့ဒီလူတစုပေါ့နော်လူတစုတွားတွေ့တဲ့အပေါ်မှာကျွန်တော်တို့ကလည်းအနေနဲ့ကတော့သူတို့ကိုလုံးဝကိုပဲရှုံချဆန့်ကျင်တယ်ပြီးတော့မှလာဟုတစ္ဆာဖောက်နေတယ်ကျွန်တော်တို့လူငယ်စုကနေပြီးတော့မှသတ်မှတ်ပါတယ်လို့အခုစစ်ကောင်စီနဲ့တွားရောက်တွေ့ဆုံနေတဲ့ဂျာဆော်လမွန်ကိုလည်းလာဟုဒီမိုကရက်တစ်စီယုံ LDU အနေနဲ့အဖွဲ့ကနေတာဝန်ကိုရက်ဆိုင်ထားခဲ့ပြီးဖြစ်တဲ့အတွက်အခုစစ်ကောင်စီနဲ့တွားတွေ့နေတာတွေဟာလာဟုလူတို့ကိုကိုစားမပြုဘူးလို့လည်းဒန်နီယယ်ရန်ကပြောပါတယ်ကျွန်တော်လာဟုလူမျိုးကလာဟုလူမျိုးတမျိုးသားလုံးကစစ်ကောင်စီနဲ့တွားတွေ့တာမဟုတ်ဘူးဒီလူမျိုးပေါ့နော်ဒီလူတစုလူတစုကကိုကျိုးချတဲ့လူတစုကသူတို့အကျိုးအတွက်မျိုးပိုးပြီးတော့စစ်ကောင်စီနဲ့တွားတွေ့တယ်ဆိုတာကိုကျွန်တော်တို့ကိုကွယ်ကွင်းကွင်းပေါ်ပြချင်တဲ့အတွက်ကြောင့်မလို့ဒီမျိုးကြီးညာချက်တွေကိုကျွန်တော်လူငယ်တွေအနေနဲ့ထောက်ရတာပါခင်ဗျဒါကြောင့်လာဟုဒီမိုကရက်တစ်အစည်းအရုံး LDU ရဲ့နာမည်ကိုအလွဲသုံးစားထားပြီးမဲ့မူရင်း LDU အဖွဲ့ရဲ့ဖွဲ့စည်းပုံပါရည်ရချက်တွေဖြစ်တဲ့လာဟုမျိုးသားစည်းလုံးညီညွတ်ရေးရေရှည်တည်တဲ့ခိုင်မြဲမှန်ကန်တဲ့ငြိမ်းချမ်းရေးဖြစ်စဉ်ကိုအကောင့်ထဲပေါ်ဆောင်ရေးစတဲ့အချက်တွေကိုစစ်ကောင်စီနဲ့ပူးပေါင်းနေတဲ့ဂျာဆော်လမွန်တို့အဖွဲ့ကဘလို့မှအကောင့်ထဲပေါ်နိုင်မှာမဟုတ်ဘူးလို့လည်း Now You For Federal Democracy ကထောက်ပြထားပါတယ်